မင်္ဂလာပါရှင်မြစီမတီဗီရဲ့စက်တင်ဘာလ18ရက်နေ့မနက်10:00အထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်မကတော့သတင်းတင်ဆက်သူမူပါဒီကနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေကတော့ကုလသမဂ္ဂကိုမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံအကျဉ်းသားအကျဉ်းသူတွေမဟာမိတ်တပ်ပေါင်းစု MPPA ကပေးပို့လိုက်တဲ့အိတ်ဖွဲ့ပေးစာရုပ်သံဖိုင်ကိုတင်ဆက်ပေးမှာပါနိုင်ငံအကျဉ်းသားတွေက UN ကိုတောင်းဆိုလွှာပေးပို့လိုက်ပါတယ်ပဲမနီလမ်းမှာဖမ်းဆီးခံလိုက်ရသူတွေကိုကျင့်မြင်နိုင်ရေးစခန်းရေးကြီးအိုင်နဲ့ရွှေပြည်သားစစ်ကြောရေးကိုပို့ဆောင်ထားပါတယ်အဆရှိတာတွေကိုတင်ဆက်ပေးသွားမှာပါရှင်ပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့ကုလသမဂ္ဂကိုမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံအကျဉ်းသားအကျဉ်းသူများမဟာမိတ်တပ်ပေါင်းစု MPPA ကပေးပို့တဲ့အိတ်ဖွင့်ပေးစာရုပ်သံဖိုင်ကိုတင်ဆက်ပေးမှာပါယူဆကြပါရှင်ဤအိတ်ဖွင့်ပေးစာသည်မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားအကျဉ်းသူများမဟာမိတ်တပ်ပေါင်းစုမှတဆင့်ပေးပို့လာသောတောင်းဆိုလွှာဖြစ်ပါသည်2022ခုနှစ်စက်တင်ဘာလတွင်ကျင်းပသည့်ကုလသမဂ္ဂ၏89ကြိမ်မြောက်အထွေထွေညီလာခံတွင်ကျွန်ုပ်တို့မြန်မာပြည်သူတစ်ရက်လုံး၏ဒီမိုကရေစီနှင့်လူ့အခွင့်အရေးများအတွက်ရဲဝံ့စွာရပ်တည်ပေးသောကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တာမတ်ကြီးဦးကျော်မိုးထွန်းကိုသာဆက်လက်တက်ရောက်ခွင့်ပြုရန်ရည်ရွယ်ပါသည်ယခုလက်ရှိမြန်မာနိုင်ငံတွင်အကြမ်းဖက်စစ်ကောင်စီသည်လက်နက်အားကိုဖြင့်အဓမ္မအာဏာလုယူကာစစ်ရာဇဝတ်မှုမျိုးစုံကိုကျူးလွန်နေကြောင်းမြမပြည်သူလူထု၏အသက်အိုးအိမ်စီးစိမ်တို့မှလည်းအကြမ်းဖက်တပ်ဖြတ်ဖျက်ဆီးခံနေရကြောင်း၎င်းအကြမ်းဖက်ဖိနှိပ်မှုများကြားမှပြည်သူတရက်လုံးသည်အကြမ်းဖက်စစ်အုပ်စုအားပုံစံမျိုးစုံဖြင့်ဆန့်ကျင်သောပြည်သူတော်လှန်ရေးကြီးကိုအင်တိုက်အားတိုက်ဆင်နွှဲနေကြကြောင်းဒီမိုကရေစီလိုလားသောမြမပြည်သူလူထုနှင့်အတူကုလသမဂ္ဂအနေဖြင့်လည်းပြက်ပြက်သားသားယက်တီပေးစေလိုကြောင်းမြန်မာနိုင်ငံတဝမ်းရှိစစ်ဘေးဒုက္ခသည်များအပေါ်ထိရောက်သောကူညီဆောင်ရှောက်မှုပေးစေလိုကြောင်းမြန်မာစစ်ကောင်စီအားအကြမ်းဖက်အဖွဲ့အဖြစ်တိကျပြတ်သားစွာတတ်မှတ်လှုံ့ဆော်စေလိုကြောင်းရေးသားတောင်းဆိုထားခြင်းဖြစ်ပါသည်ထို့ကြောင့်ကုလသမဂ္ဂအနေနှင့်လူသားချင်းစာနာမှုပြုသောအားဖြင့်မြန်မာစစ်ကောင်စီမှဆေးလွှတ်သောကိုယ်စားလှယ်နှင့်တကွအဆိုပြုချက်အထောက်အထားများအားညှင်းပယ်ပြီးတန်90သောမြမပြည်သူလူထုနှင့်ဖန်းစီချုံနှောင်ခံနေရသောနိုင်ငံရေးအကျဉ်းသားအကျဉ်းသူများ၏တောင်းဆိုချက်ကိုလစ်လို့မရှိဘဲဥကြော်မိုးထွန်းကိုသာမြမကိုယ်စားလှယ်ဖြင့်ဆက်လက်တာဝန်ထမ်းဆောင်ခွင့်ပြုမည်ဟုမျှော်လင့်ပါသည်ကမ္ဘာကုလသမဂ္ဂအဖွဲ့ချုပ်ထံသို့မြမနိုင်ငံရှိနိုင်ငံရေးအကျဉ်းသားအကျဉ်းသူများမှတောင်းဆိုချက်အိတ်ဖွင့်ပေးစာ1ကမ္ဘာကုလသမဂ္ဂအနေဖြင့်စစ်ကောင်စီအားမြန်မာနိုင်ငံ၏အစိုးရအဖြစ်မတက်မှတ်ပဲအကြမ်းဖက်အဖွဲ့အဖြစ်ပြက်ပြက်သားသားသုံးနှုံပြောဆိုဆက်ဆံပေးရန်2မြန်မာနိုင်ငံအတွင်းရှိစစ်ကောင်စီနှင့်ပတ်သက်သည့်နိုင်ငံခြားတန်ရုံများနှင့်ပြည်ပရှိစစ်ကောင်စီညွှန်ကြားချက်အရတည်ရှိသောမြန်မာတန်ရုံများအားအတိအမှန်မပြုဘဲပြက်သားစွာညှင်းဆိုပေးရန်3မြန်မာနိုင်ငံ၏ပြည်သူအစိုးရလက်ထက်၌ဖွံ့ဖြိုးတိုးတက်ခဲ့သောပြည်내တိုင်းများရှိမြန်မာပြည်သူများအားစစ်ဘေးဆိုင်ရာအတိဒုက္ခရောက်စေရန်ရည်ရွယ်ချက်ဖြင့်အကြောက်တရားတွင်းကစစ်လေရင်များဖြင့်ပြစ်ခတ်တိုက်ခိုက်လျက်ရှိမှုအပေါ်လူသားချင်းစာနာထောက်ထားမှုအရ No Fly Zone ဖြစ်တရားဝင်ကြေညာပေးရန်4မြန်မာနိုင်ငံအတွင်းရှိစစ်ဘေးဒုက္ခသည်များတည်ရှိရာစစ်ဆောင်ဒေသများကိုပြည်သူများအန္တရာယ်ကင်းစွာစစ်ဘေးရှောင်နိုင်ရန်အတွက်ဂျားကန်နယ်မြေများတပ်မတ်၍ကမ္ဘာကုလသမဂ္ဂအဖွဲ့မှလုံခြုံရေးတပ်ဖွဲ့များစေဖြတ်ဆောင်ချက်ပေးရန်စစ်ကောင်စီမှမြန်မာနိုင်ငံအားခိုင်လုံသောအကြောင်းပြချက်မရှိဘဲလက်နက်အားကိုချင်းချောက်အာဏာသိမ်းခဲ့သည့်ချိန်မှစ၍မြန်မာနိုင်ငံသားများနှင့်အတူစစ်ကောင်စီအားဆန့်ကျင်တိုက်ပွဲဝင်ခဲ့သောမြန်မာတပ်အမတ်ကြီးဦးကျော်မိုးထွန်းအားကျွန်တော်တို့ပြည်သူပြည်သားများ၏ပေါ်စားပြုပြည်သူအစိုးရတပ်အမတ်ကြီးဖြင့်ကမ္ဘာကုလသမဂ္ဂအဖွဲ့မှလက်ခံတည်ပြုပေးရန်ဖြစ်ပါသည်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့နိုင်ငံအကျဉ်းသားတွေက UN ကိုတောင်းဆိုလွှာပေးပို့လိုက်တဲ့သတင်းမှာနိုင်ငံအကျဉ်းသားတွေဟာတောင်းဆိုချက်၅ချက်ပါဝင်တဲ့တောင်းဆိုလွှာကို UN ကိုပေးပို့လိုက်ပါတယ်။တောင်းဆိုလိုက်တဲ့အချက်၅ချက်ကတော့ကမ္ဘာကုလသမဂ္ဂအနေနဲ့စစ်ကောင်စီကိုမြန်မာနိုင်ငံရဲ့အစိုးရအနေနဲ့မတက်မတ်စေဘဲအကြမ်းဖက်စစ်ကောင်စီအဖြစ်ပြက်ပြက်သားသားသုံးနှုံပြောဆိုဆက်ဆံပေးရန်မြန်မာနိုင်ငံအတွင်းမှာရှိတဲ့စစ်ကောင်စီနဲ့ပတ်သက်တဲ့နိုင်ငံခြားတန်ရုံတွေနဲ့ပြည်ပမှာရှိတဲ့စစ်ကောင်စီညှို့ကြချက်အရတရှိတဲ့မြန်မာတန်ရုံတွေကိုအတိမတ်မပြုဘဲပြတ်သားစွာညှင်းဆို့ပေးဖို့မ
မြန်မာနိုင်ငံရဲ့ပြည်သူအစိုးရလက်ထက်မှာဖွံ့ဖြိုးတိုးတက်လျက်ရှိတဲ့ပြည်내တိုင်းတွေမှာရှိတဲ့မြန်မာပြည်သူတွေကိုစစ်ဘေးဆိုင်ရာအတိဒုက္ခရောက်စေဖို့ရည်ရွယ်ချက်နဲ့အကြောက်တရားသွင်းပြီးလေရင်နဲ့ပြစ်ခတ်တိုက်ခိုက်လျက်ရှိမှုအပေါ်မှာလူသားချင်းစာနာထောက်ထားမှုအရာ No Fly Zone အဖြစ်တရားဝင်ကြေညာပေးဖို့မြန်မာနိုင်ငံအတွင်းမှာရှိတဲ့စစ်ဘေးဒုက္ခသည်တွေတရှိရာဆက်ဆောင်ဒေသတွေကိုပြည်သူတွေအနေနဲ့ကင်းစွာစစ်ဘေးရှောင်ခွင့်ရဖို့အတွက်ဂျားခန်နေမြေတွေတတ်မှတ်ဖို့ကမ္ဘာကုလသမဂ္ဂအဖွဲ့အစည်းကလုံခြုံရေးတပ်ဖွဲ့တွေစေလွှတ်စောင့်ကြည့်ပေးဖို့ကမ္ဘာကုလသမဂ္ဂအဖွဲ့အနေနဲ့စစ်ကောင်စီကမြန်မာနိုင်ငံကိုခိုင်လုံတဲ့အကြောင်းပြချက်မရှိဘဲလက်နက်အားကိုချိန်ချောက်ပြီးအာဏာသိမ်းခဲ့တဲ့အချိန်ကစပြီးမြန်မာနိုင်ငံသားတွေနဲ့အတူစစ်ကောင်စီကိုစန့်ကျင်တိုက်ပွဲဝင်ခဲ့တဲ့မြန်မာနိုင်ငံတပ်အမှတ်ကြီးဦးကျော်မိုးထွန်းကိုကျွန်တော်ကျမတို့ပြည်သူပြည်သားတွေရဲ့ကိုစားပြုပြည်သူအစိုးရတပ်အမှတ်ကြီးဖြစ်လက်ခံအတည်ပြုပေးဖို့ဆိုတဲ့အချက်တွေကိုတောင်းဆိုပြီးတော့ပေးပို့ခဲ့တာပါရှင်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ရန်ကုန်တိုင်းကျင်းပနိုင်မြို့နယ်ပတ်မင်းနီလန်ကတရမရန်ကုန်တိုင်းကျင်းပနိုင်မြို့နယ်ပတ်မင်းနီလန်ပတ်မင်းကြီးလက်မှာစက်တင်ဘာလ13ရက်နေ့ညနေပိုင်းက UN ကိုတောင်းဆိုရေးလှုပ်ရှားမှုပြုလုပ်ရာကစစ်နာပြပွဲအတွင်းမှာပါဝင်တဲ့15ဦးကျော်ကိုစစ်ကောင်စီတပ်ကပြစ်ခတ်ဖမ်းဆီးခဲ့ပြီးတဲ့နောက်ဒီကနေ့အချိန်ထိသူတို့ကိုကျင်းပနိုင်ရဲစခန်း UGI နဲ့ရွှေပြည်သားစစ်ကြောရေးကိုနေရာတွေခွဲပြီးတော့ပို့ဆောင်ထားကြောင်းသိရပါတယ်စကောင်စီကွာရဖြတ်မီဒီယာအမိခံ Facebook page အချို့နဲ့ Telegram channel တို့မှာအဲ့ဒီနေ့ကဖြစ်စဉ်ကိုကြေညာနိုင်မှာစူပူလှုပ်စော်ဆန္ဒပြသူ28ဦးဖမ်းပြီးအမျိုးသား18ဦးနဲ့အမျိုးသမီး9ဦးတို့ကိုဖမ်းဆီးစစ်ဆေးနေကြောင်းဖော်ပြထားပါတယ်။အခုတစ်ခါပတ်မနီလမ်းမှာပြုလုပ်ခဲ့တဲ့ဆန္ဒပြတောင်းဆိုပွဲကိုလူ30ဝန်းကျင်ကပြုလုပ်ခဲ့ခြင်းဖြစ်ပြီးတော့အဲ့ဒီပွဲမှာပြုလုပ်ခဲ့တဲ့ရေပွဲပြည်သူအကျိုးပြုအဖွဲ့အစည်းထုတ်ပြန်ချက်မှာစစ်ကောင်စီတပ်ကပြစ်ခတ်ဖမ်းဆီးမှုကြောင့် 15 ရာကျော်အဆက်အသွယ်ပြတ်တောက်နေခြင်းဖြစ်ကြောင်းဖော်ပြခဲ့ပါတယ်။စစ်ကောင်စီဘက်ကထုတ်ပြန်ချက်28ဦးဖြစ်ရင်အဲ့ဒါဟာအဖွဲ့ဝင်ရဲဘော်တွေသာမကပဲပြည်သူတွေပါပါဝင်နေနိုင်ကြောင်းရဲဘော်ဝဲပြည်သူအကျိုးပြုအဖွဲ့စည်းရဲ့ဥက္ကဋ္ဌကပြောပါရယ်။အဲ့ဒီဖြစ်စဉ်ကြောင့်ရဲဘော်ဝဲအဖွဲ့က6ဦးကဖမ်းဆီးခံခဲ့ရတာပါ။သူတို့ရဲ့အချက်လက်တွေကိုတော့အုတ်ထင်းသူတွေရဲ့တောင်းဆိုအချက်အရထုတ်ဖော်ပြောကြားခြင်းမရှိပါဘူးရှင်။မြန်မာ TV ရဲ့စက်တင်ဘာလ18ရက်နေ့မနက်10:00နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါရယ်ရှင်။